အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ဝါဝင်တဲ့နေ့ပေါ့နော်ဆိုတော့လူတွေကဝါဝင်ပြီဆိုတာနဲ့အရက်ဖြတ်ကြတဲ့လူနဲ့ဘာလုပ်ကြတဲ့လူနဲ့ဆိုတော့ကျွန်တော်လည်းအပြောင်းလဲလေးတကူးကူးပြန်ဘာလုပ်ရမလဲဆိုတော့နေရာလေးအပြောင်းလဲတကူးတကသွားပြီးတော့နေရာလေးအပြောင်းလဲလုပ်ပြီးတော့မှဒီဗီဒီယိုလေးလုပ်ဖြစ်တယ်ပေါ့နော်ဆိုတော့အဘာအကြောင်းပြောမလဲဆိုတော့ကျွန်တော်ဒီနေ့တချင်းနှစ်ပုတ်အကြောင်းလေးပြောပြချင်တယ်အဲ့တချင်းနှစ်ပုတ်ကဘယ်သူရဲ့တချင်းလဲဆိုတော့ဇဝင်တီဒီစန္ဒရာလာထွက်ရဲ့ဇဝင်တီနှစ်ပုတ်ကိုကျွန်တော်ပြောပြချင်တာဆိုတော့ပထမတစ်ပုတ်ကတော့ဗာလဲဆိုတော့တပြေသူမတ်ရွှေထားဆိုတော့ဒီတချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်မပြောခင်မှာကျွန်တော်ကဒီတပြေသူမတ်ရွှေထားကိုစနားထောင်တော့စန္ဒရာလာထွက်ကစူထားတဲ့ဟာကိုကျွန်တော်ကနားမထောင်ဘူးသူရေးထားမှန်းတော့သိတယ်ဒါပေမဲ့ခင်မောင်တို့စူထားတဲ့ version ကိုကျွန်တော်ကနားထောင်ဖြစ်တာဆိုတော့အဲ့တချင်းကိုဘယ်လောက်ထိသဘောကျလဲဆိုတော့ဒီကျွန်တော်တက္ကသိုလ်ဖုံးနိုင်ရဲ့တပြေသူမတ်ရွှေထားစာအုပ်ကိုကျွန်တော်ကဖတ်တာရုပ်ရှင်တော့ကျွန်တော်မကြည့်ဘူးစာအုပ်ဖတ်တဲ့အချိန်မှာအဲ့စာအုပ်လေးဖတ်လိုက်ဒီမျက်လုံးညောင်းပြီဆိုတော့တချင်းလေးဖွင့်ထားပြန်နားထောင်လိုက်စာအုပ်လေးဖတ်လိုက်တချင်းလေးနားထောင်လိုက်နေပေါ့နော်အရန်မိုက်တာအရန်သဘောကျတာပေါ့နော်ဒီတချင်းတစ်ပုတ်လုံးကဝတ္ထုဟိုကျွန်တော်ရုပ်ရှင်မကြည့်ဘူးတဲ့အတွက်ကြောင့်မလို့ရုပ်ရှင်တော့ကျွန်တော်မပြောနိုင်ဘူးပေါ့နော်ဝတ္ထုကိုပါသူက support လုပ်နေတယ်လို့ကျွန်တော်တို့ခံစားရတယ်။ပင်ဒီထဲမှာတုံးထားတဲ့စကလုံးအတုံးလုံးလေးတွေကအစအကုန်လုံးတနီးနီးနဲ့ဒီဇလန်းကိုတွားပြီးတော့ support လုပ်နေရဲဆိုတဲ့ဟာမျိုးလေးကိုကျွန်တော်ကခံစားရတယ်။ပြီးတော့ဒီ playback song တွေပေါ့နော် playback song တွေကအဲ့ရအရင်အရေးကြီးတယ်ဗျ။သူ playback ဒီ songs တွေနဲ့ပတ်သက်ပြီးဆိုဟို Bollywood ကတချင်းနေဆိုရင်ဒါကျွန်တော် Hindi စကား India စကားနားလည်တယ်ဆိုရင်ဒီရုပ်ရှင်ကိုသူကဒီတချင်းကဘယ်လောက်ထိ support လုပ်နေလဲဆိုရဲဟာမျိုးရှိရယ်ဆိုတော့ဒီတပြေသူ match ထွေထားသည်လဲ playback song ဖြစ်တဲ့အတွက်ကြောင့်မလို့သူကဒီဝတ္ထုဇလိုင်းတစ်ခုလုံးကိုသူကပန့်ပိုးဖို့အတွက်ကိုသူကဖန်တီးရတာ哦ဆိုတော့တကယ်တကယ်တော့ဘောင်းကျင်းတယ်လဲပြောလို့ရဘူးဖန်တီးရတာခတ်တယ်လို့လဲကျွန်တော်တို့ကပြောလို့ရတယ်တဲ့မှာပါတယ်ဆိုတော့အဲ့တချင်းကိုကျွန်တော်အရန်ကြွေနေရပါဆိုတော့တရက်ကျတော့ကျွန်တော်မိတ်ဆွေတယောက်ကအမေကကွာတယ်ဒီဟာကိုလေခင်မောင်တို့ခင်မောင်တို့ဆိုထားတဲ့ဟာပဲနားထောင်နေရပေါ့တကယ်တကယ်မင်းလှထွက်ဆိုထားတဲ့ဟာကိုစန္ဒရာလှထွက်ဆိုထားတဲ့ဟာနားထောင်ကြည့် तू ကပုံမိုက်တယ်ဆိုဟာ तू ကလဲဆိုထားသေးရလဲကျွန်တော်မသိဘူးအဲ့တော့ကျွန်တော်လည်းငယ်သေးစန္ဒရာလှထွက်ကကွန်ပိုဇာတယောက်အနေနဲ့ပဲကျွန်တော်သိတာ तू ကိုယ်တိုင်တချင်းဆိုတယ်ဆိုတဲ့ဟာကိုကျွန်တော်မသိဘူးဆိုအဲ့နဲ့ကျွန်တော်ရှာပြီးနားထောင်ကြည့်လိုက်တာဆိုပထမမှာတော့ကျွန်တော်ဒီခင်မောင်တို့ရဲ့အသံဒီ music ပေါ့နော်ကတော်တော်လေးလွှမ်းမိုးမှုအားကောင်းနေတော့ဆက်ဆာခြင်းတော့နားမထောင်တတ်တယ်လို့ဖြစ်သွား။ဒါပေမဲ့တကယ်တကယ်လဲကြာတော့နည်းနည်းလေးတီချာလေးနားထောင်လာတဲ့အချိန်မှာနောက်ပိုင်းဘသူ့ကိုပူနားထောင်ပြီလဲဆိုစန္ဒရာလာထွတ်တီးထားတဲ့စန္ဒရာလာထွတ်ဆူထားတဲ့ဟာကိုပူနားထောင်ဖြစ်တယ်။ဘာလို့လဲဆိုတော့တခါလီမာဒီတီးရေးဆရာကိုရိုင်းကရေးထားတဲ့တချင်ကိုသူကိုရိုင်းကပြန်ဆူတဲ့နေရာမှာဒီ emotions တွေကမတူဘူးဗျ။အမအဲ့ဒါလေးကိုခင်ဗျားတို့မြင်တာအောင်ပြောပြမယ်ဆိုရင်ဒီ why why ကနေပြီးတော့မှလေဝချွေးသချင်းကိုသူဆိုတဲ့အချိန်မှာ KAT ကိုဒီတမင်လေပြန်အခွေမှာKAT ကိုခေါ်ပြီးတော့မှဒီသချင်းတစ်ပိုက်လောက်လေးဆိုဖို့သူပြောတဲ့အချိန်မှာ KAT ကဒီသချင်းလေးကိုသူရေးထားတဲ့သချင်းကိုသူပြန်ဆိုသွားတဲ့ဟာ emotions ကအများကြီးကွာတယ်ဗျာအဲ့ခံစားမှုကိုကျွန်တော်ခံစားလိုက်ရတာဆိုတော့အဲ့တပြေသူ match ရထားကိုစန္ဒရာလာထွတ်ဆိုထားတဲ့ version ကိုကျွန်တော်နားထောင်ပြီးသွားတဲ့အချိန်မှာခင်မောင်တို့ဆိုထားတဲ့ version ကိုတိတ်နားမထောင်ဖြစ်တော့ခင်မောင်တို့ဆိုတာမကောင်းလို့မဟုတ်တော့တအားကောင်းတယ်အကောင်းကိုလွန်နေရတကယ်တကယ်တော့ခင်မောင်တို့ဆိုထားတဲ့ version သူ့ရဲ့အသံကိုဟိုလွန်ဖို့ဆိုတဲ့ဟာကိုကျွန်တော်တော်တော်ကြီးအချိန်ယူလိုက်ရတယ်ဆိုတော့ဒါပေမဲ့တကယ်တကယ်စန္ဒရာလာထွက်ကဆိုထားတဲ့ version ကိုနားထောင်ပြီးသွားတဲ့အချိန်မှာကျတော့ခင်မောင်တို့ version ကိုနားထောင်ဖို့နည်းနည်းလေးခက်ခဲသွားတယ်လို့ပြောလို့ရတယ်ပေါ့နော်ဆိုဒီဟာကတော့ပထမတစ်ပုဒုတိယတစ်ပုကကျတော့ဒီမုံညာအိမ်မက်မြူအဲ့တချင်းကကြတော့ဗျဟိုဒီတချင်းကိုကြတော့ကျွန်တော်စန္ဒရာလာထွက်ရဲ့ဟို version တို့ပဲကျွန်တော်နားထောင်တာတခြား version ဆိုထားတဲ့ဟာတွေရှိသေးတယ်ဆိုတော့အဲ့ဟာတွေတော့ကျွန်တော်တိတ်နားမထောင်ဖြစ်ဘူးစန္ဒရာလာထွက်ရဲ့ version တို့ပဲကျွန်တော်နားထောင်ဖြစ်တယ်ဒီတချင်းမှာကြတော့ဟိုတပြေသူမတ်ရွှေထားတချင်းထက်ကိုတွက်ဒီဝတ္ထုကို support လုပ်တဲ့အပိုင်းမှာပို့ပြီးတော့အားကောင်းတယ်လို့ကျွန်တော်မြင်ရတယ်။ခံကျွန်တော်ခံစားရတာပေါ့နော်။ပြီးရင်ဒီတဲမှာကျတော့character ကဒီကိုသစ္စာရဲ့မောင်ညူမိုင်းရဲ့နော်။ဟုတ်တယ်။နာမည်လွဲကောင်းလွဲလိမ့်မယ်နော်။ကျွန်တော်ဖတ်တာတအားကြပြီဆိုတော့ဒီမုံညာအိမ်မက်မြူကိုနားထောင်တဲ့အချိန်မှာကျတော့ကျွန်တော်မောင်ညူမိုင်းကိုပဲကျွန်တော်
မျက်လုံးနဲ့တော်တော်မြင်တယ်အမောင်ညူမိုင်းကိုပဲခံစားရတယ်ပြီးရင်ဒီတခြင်းကိုနားထောင်လိုက်တဲ့အချိန်မှာလေကျွန်တော်ကဒီဟို atmosphere တခုပေါ့နော် environment တဘာဝပတ်ဝန်းကျင်တခုလုံးမှာအဲ့ညူမိုင်းပြီးတော့မိုးတွေရွာနေတဲ့ဟာမျိုးလေးတွေအဲ့မြူတွေကျနေတဲ့ဟာအဲ့ခံစားချက်ကိုသူကအဲ့တခြင်းကဟိုပေးတယ်ဗျအဲကျွန်တော်ဘယ်မှာလဲမသိဘူးကျွန်တော်မှတ်သားဘူးတဲ့ဟာလေးရှိဒီဂီတာတခုကအာတော်တော်ကြီးကိုအဆင့်မြင့်သွားပြီ level မြင့်သွားပြီဆိုတဘာဝတရားကြီးကိုသူကဒီဂီတနဲ့ခံစားလို့ရအောင်တဘာဝတရားရဲ့အတန်တွေကိုခံစားလို့ရအောင်ဒီတဘာဝတရားရဲ့ atmosphere ကိုခံစားလို့ရအောင်ဖန်တီးပေးနိုင်တယ်ဆိုပြီးတော့ကျွန်တော်လေ့လာဘူးတယ်ဖတ်ဘူးတယ်ပေါ့ဗျာဆိုတော့မူညာအိမ်မက်မီမှာကျွန်တော်အဲ့ဒါကိုခံစားရတယ်ဆိုတော့မူညာအိမ်မက်မီကဝတ္ထုအနေနဲ့လည်းသူကတော်တော်ဒါလည်းအဲတက္ကသိုလ်ဖုံးနိုင်ရဲ့စာအုပ်ပဲတော်တော်ကြီးကောင်းတာပေါ့နော်ဒီ multi personality disorder ဖြစ်နေတဲ့လူတယောက်အကြောင်းကိုရေးထားတဲ့အဝတ္ထု psychology နဲ့ပတ်သက်ပြီးတော့မှအာသိကျင်တဲ့လူတွေလေ့လာကျင်တဲ့လူတွေအတွက်ဆိုတော့တော်တော်မိုက်တဲ့ဝတ္ထုတွေမှာပါတယ်ဆိုတော့အဒီဝတ္ထုကိုကျွန်တော်စေကျော်တက်အွေလောက်မှာပထမဆုံးဖတ်ခဲ့ဖတ်ခဲ့ပြီးတော့မှဒီသချင်းကိုကျတော့ကျွန်တော်တော်တော်နောက်ကျမှနားထောင်ဘူးလားအဲ့သချင်းကလည်းကျွန်တော်မိတ်ဆွေတယောက်ကနေပဲအာစန္ဒယာလာထုတ်ရဲ့သချင်းတွေသူစုထားတဲ့ album လေးရှိရဲ့အဲ့အဥစားလေးကိုကျွန်တော်လာပြီးတော့ကျွန်တော်အဲ့အနေမှာစပြီးတော့နားထောင်ဖြစ်သွားဆိုတော့အဲ့မှာဝတ္ထုကကျွန်တော်ကဒုတိယအကြိမ်မြောက်ကျွန်တော်အသက်20ကျော်လုံးက25 29ဒါမှမဟုတ်အဲ့အွေဝင်ချိန်မှာကျွန်တော်ပြန်ဖတ်လိုက်တဲ့အချိန်မှာအာဒီ multi personality disorder နဲ့ပတ်သက်တဲ့အကြောင်းအရာတွေအာဝတ္ထုတွေရုပ်ရှင်တွေအာစာတွေကျွန်တော်အများကြီးဖတ်ပြီးလေ့လာပြီးဖြစ်တဲ့အတွက်ကြောင့်မလို့ဝတ္ထုကိုကျွန်တော်တိတ်အာခံစားလို့မရတော့ဘူးနောက်တစ်ခါဖတ်ချင်စိမရှိတော့ဘူးဒါပေမဲ့တချင်းကိုကြတော့အရန်ကိုကြိုက်တာအခုချိန်ဒီလေဝတ္ထုဒီမုံညအိမ်မက်မျိုးဆိုရင်ကျွန်တော်အာဝတ္ထုကိုပြန်ဖတ်မလားတချင်းကိုပဲပြန်နားထောင်မလားလို့မေးတချင်းကိုပဲကျွန်တော်ပူနားထောင်ခြင်းတယ်တချင်းကိုပဲပူပြီးတော့အာယုံရတယ်ဒီတချင်းကပေးတဲ့ဟို sense ကအာယုံကဒီဝတ္ထုတစ်ပုဒ်လုံးကိုကျွန်တော်ဟိုဖတ်เสียမလို့ပဲနဲ့မျက်လုံးထဲကိုပြန်မြင်အောင်လာအောင်သူပေးနိုင်တယ်လို့ကျွန်တော်ခံစားမိတယ်ဆိုတော့ဒီမှာကျွန်တော်ဟို lyrics တွေတို့ပြီးအစာသားတွေတို့ဖွဲ့စည်းမှုတွေတို့ဘာတို့ညာတို့မပြောဘဲနဲ့ဘာလို့ခံစားမှုကိုပဲပြောလဲဆိုတော့ဒီတခြင်းနှစ်ပုတ်စလုံးကဟို playback songs တွေဖြစ်တဲ့အတွက်ကြောင့်မလို့ရုပ်ရှင်နောက်ခံဒီတခြင်းတွေဖြစ်တဲ့အတွက်ကြောင့်မလို့သူကခံစားမှုကိုပဲသူကအာပို့ပေးတာပေါ့ဗျာဆိုတော့ဒီဝတ္ထုတွေကိုဖတ်ဘူးတဲ့သူတွေဆိုရင်ဒီတခြင်းနှစ်ပုတ်ကိုသိချာပေါ့နားထောင်တဲ့တယ်အကယ်လို့အာဝတ္ထုကိုမဖတ်ဘူးသေးဘူးဆိုရင်လည်းအရင်တခြင်းကိုနားထောင်ကြည့်ပါပြီးရင်ဝတ္ထုကိုဖတ်ပါအဝတ္ထုဖတ်နေရင်းနဲ့လေဒီတခြင်းနှစ်ပုတ်ကိုနားထောင်ကြည့်ပါဆိုကျွန်တော်ကတော့တချိန်ထဲမှာပဲစာအုပ်ဒီမုံညာအိမ်မက်မြူနဲ့တပြည့်သူမက်ရွှေထားအောင်လည်းဖတ်ကြည့်ဖို့အတွက်အာတိုက်တွန်းနေပါတယ်ပြီးရင်စန္ဒယာလာထွတ်ရဲ့ဒီတခြင်းလေးတွေကိုလည်းနားထောင်ကြည့်ကြပါအင်မတန်ကောင်းတဲ့အာဖွဲ့စည်းမှုပေါ့နော် composition တွေအရန်ကောင်းပါတယ်စကားလုံးတွေအင်မတန်လှပါတယ်ဆိုတော့ဒါလေးတွေကိုကျွန်တော်ဒါ review ပဲပြော recommendation ပဲပြောကြိုက်တယ်လို့ပြောလို့ရပါတယ်ဆိုတော့ခင်ဗျားတို့လည်းစန္ဒယာလာထရရဲ့သချင်းတွေနားထောင်မှုတာတွေရှိမယ်ကြိုက်တဲ့ဟာလေးတွေရှိမယ်ဆိုရင်အောက်မှာခင်ဗျားတို့ကြိုက်တဲ့သချင်းတွေအကြောင်းစန္ဒယာလာထရရဲ့သချင်းတွေအကြောင်းလေးတွေကိုအောက်က comment မှာဝင်ပြီးတော့ဆွေးနွေးပေးကြပါအောင်ဝင်မြပေးကြပါအောင်အားလုံးကျေးဇူးတင်ပါတယ်